ဆယ်လျောပြည်သက်များအားလုံးပဲမင်္ဂလာပါဆယ်လျော channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှလည်းဆယ်နေတဲ့တည်နေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်နေတဲ့တည်နေကိုအမြဲ update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လျော channel ကို subscribe လုပ်ပြီးတော့အားပေးထားပါအောင်နော်ဒီနေ့ပြပြသွားမယ့်ဆယ်နေတည်နေကတော့သူမရဲ့ခန္ဓာပြည်စုံနဲ့36နှစ်ပြည့်မွေးနေ့ပုံရိပ်လေးတွေကိုပြည်သက်တွေအတွက်ခြားပြလာတဲ့ Rebecca ဝင်မေမကွင်ရဲ့ဇနီးဖြစ်သူကိုချင်းမွေးစကားတချို့ online မှာပြန်နှံ့နေပါတယ်။အဲ့ဒီပြန်နှံ့နေတဲ့စာပိုင်လေးကို make up မထက်ကသဘောကျလွန်းလို့သူမရဲ့ Facebook မှာ share လုပ်ထားတဲ့သတင်းလေးတခု။ပန်ဆယ်လိုရဲ့အိမ်ခြေပိတ်ခံလိုက်ရတဲ့သတင်း။အမျိုးသားတူကြီးအတွက်သူမရဲ့မလျှော်ရသေးတဲ့အတွင်းအန်တွေကိုထုတ်ရောင်းမယ်လို့ပြောပြလာတဲ့နန်းမွေဆန်းစားတဲ့ဆန်ဒီသတင်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့သူမရဲ့ခန္ဓာပြည်စုံနဲ့36ပြည့်နှစ်ပြည့်မွေးနေ့ပုံရိပ်လေးတွေကိုပရိသတ်တွေအတွက်ချပြလာတဲ့ Rebecca Wen အကြောင်းပြပြပေးသွားမှာဖြစ်ပါတယ်။ကြည်လင်အင်းမြတဲ့အတန်လေးကိုပိုင်ဆိုင်ထားတဲ့ Rebecca Wen ကတော့မိန်းကလေးပရိသတ်တွေအများဆုံးကြိုက်နေတဲ့ရတဲ့အဆိုတော်တစ်ယောက်ပဲဖြစ်ပါတယ်။ Rebecca Wen ဟာအခုချိန်ထိသူမမြန်နိုးတဲ့ဂီတအနုပညာလုပ်တွေကိုလုပ်ကမ်းရင်းအောင်မြင်မှုကိုရည်ရှိထိန်းသိမ်းနိုင်သူတယောက်ဆိုရင်လည်းမမှားပါဘူး။ Rebecca Wen ကအင်တာခွဲပြီးနောက်ပိုင်းမှာတော့ဘဝကိုလှလှဆွာဖြတ်သန်းနေပြီးသူမကိုသူမအကောင်းဆုံးရက်တွေနေတဲ့သူတယောက်ပဲဖြစ်ပါတယ်။ဖေဖော်ဝါရီလ16ရက်နေ့ကတော့ Rebecca Wen ရဲ့အသက်36နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါတယ်။ Rebecca Wen ကသူ့ရဲ့မွေးနေ့ကိုမိဘဆွေမျိုးတငယ်ချင်းတွေနဲ့ကျင်းပခဲ့ပြီးဖျားသခင်ရဲ့လမ်းပြပို့ဆောင်မှုနဲ့အတူအသက်36နှစ်တိုင်တိုင်အသက်ရှင်သွားလာလုပ်ကိုင်ခဲ့တဲ့အရာတွေကိုမိဘဆရာဆွေမျိုးတငယ်ချင်းတွေနဲ့ကျေးဇူးတော်ချီးမွမ်းဆုတောင်းခဲ့ပါတယ်။မွေးနေ့ဆုတောင်းပေးကြတဲ့ရှင်နေရဝေးမှပရိသတ်များမိတ်ဆွေတငယ်ချင်းများအားလုံးကိုလည်းကျေးဇူးတင်ပါတယ်ဆိုပြီးပြောလာတာပဲဖြစ်ပါတယ်။ Rebecca Wen ကတော့အသက်36နှစ်ကိုရရှိသွားခဲ့ပြီဆိုပေမဲ့သူမရဲ့နှုတ်ပေါ်နှာပမှုတွေကတော့ကွန်ဆိုသားချင်းမရှိပဲအနည်းနဲ့လှပနေတာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းမွေးနေ့ရှင် Rebecca Wen အတွဲမွေးနေ့ဆုတောင်းစကားလေးတွေပြောခဲ့ပေးပါဦးနော်။ဆက်လက်ပြီးတော့အမျိုးသားတူကြီးကိုသူမဝယ်ပေးသားမလျှော်ရသေးတဲ့အတွင်ခန်းတွေရောင်းချပေးသွားမယ်နန်းမွေဆန်းအကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်။အမိုင်စားခန္ဓာကိုယ်ကောင်ချောင်းလာကိုပိုင်ဆိုင်ထားတဲ့မော်ဒန်နဲ့မွေဆန်းကတော့ပရိသတ်တွေရဲ့အချက်တော်လေးစွန့်လဲမမှားပါဘူး။သူမကတော့ယခုမှအလန်းစားဖက်ရှင်လေးတွေကြောင့်ဆွမ်းဆောင်မှုရှိတဲ့အလှတရားပေါ်လွင်နေပြီးအမိုင်စားပို့စတေတွေပေးနေခဲ့ရပဲဖြစ်ပါတယ်။သူမရဲ့အသေးရဆရာပုံစံလေးနဲ့လှပနေတဲ့ပုံရိပ်လေးတွေဟာပရိသတ်တွေကိုအချက်တွေပိုစေခဲ့တာပဲဖြစ်ပါတယ်။နန်းမွေဆန်းကတော့လက်ရှိအောင်မြင်လျက်ရှိနေတဲ့မော်ဒန်တယောက်ပဲဖြစ်ပါတယ်။ပရိသတ်တွေအတွက်private ခုလေးတည်ထောင်ပြီးအခကျင်းဝင်တဲ့သူမရဲ့အကြံစားပုံလေးနဲ့ဖရီယိုမားများစွာကိုပြသနေတာလည်းဖြစ်ပါတယ်။စခုခါမှာတော့သတင်းကောင်းလေးတစ်ခုကိုပြပြလာတာပဲဖြစ်ပါတယ်။သူမကိုယ်တိုင်ဝယ်ပြီးမရှိုးရသေးတဲ့အတွင်းခံလေးနဲ့အဝယ်အစားချုပ်ကိုပြန်လည်ရောင်းချပေးသွားမယ်အကြောင်းလေးကိုပြပြသွားတာလည်းဖြစ်ပါတယ်။ပရိသတ်ကြီးရင်းမမကွင်းကတော့ဆယ်စုနှစ်တစ်ခုကြာစကားပေါင်းများစွာပါဝင်ရကူးခဲ့ပြီးအသက်အရွယ်ရလာတဲ့အထိအမြဲတမ်းလူပြုံနေတာကြောင့်ပရိသတ်တွေချစ်ခင်ရတဲ့မင်းသားတစ်လက်ပဲဖြစ်ပါတယ်။မမကွင်းကတော့ဆက်အာနာသိမ့်ချိန်ကစားလို့ပြည်သူတွေနဲ့အတူရဲရဲဝံ့ဝံ့တိုက်ပွဲဝင်ခဲ့သူတယောက်ဖြစ်ပြီးယခုလက်ရှိမှာလဲကိုယ်တိုင်လွတ်မြောက်နိုင်မြေကိုရောက်ရှိနေပြီးအမှန်တရားအတွက်တိုက်ပွဲဝင်နေရပဲဖြစ်ပါတယ်။မမကွင်းနဲ့အတူသူ့ရဲ့ဇနီးအပါအဝင်သားငယ်နဲ့အကြီးနှစ်ဦးလုံးလွတ်မြောက်နိုင်မြေကိုရောက်ရှိနေရပဲဖြစ်ပါတယ်။ဒီနေ့မှာတော့မမကွင်းရဲ့ဇနီးဖြစ်သူကိုချင်းမွန်းစကားတချို့ online ပေါ်မှာပြန့်နှံ့နေတာပဲဖြစ်ပါတယ်။ဒီပြန့်နှံ့နေတဲ့စာပိုင်လေးတစ်ခုကိုတော့မင်ကန်မထက်ကသဘောကျလွန်းလို့သူမရဲ့ Facebook မှာ share လုပ်ထားတာကိုလည်းတွေ့ရပါတယ်။ဒါလေးကတော့ဘာမှမမြင်ဘူးမင်းမောက်ကွယ်မိမပဲမြင်တယ်။တကယ်အားကြတယ်။ဆယ်လမ်းအောင်နိုင်ငံသားမှကြောင်းတဲ့ခါနေခိုးမယ်ဆိုတော့လေနိုင်ငံသားမသွားပဲခိုးရလိုက်တယ်။ယောက်ျားကတော်ယုံတန်ယုံပွဲလူရှုပ်လို့ဆိုပြီးငါမင်းသားမိမဆိုပြီးလိုက်မနေဘူး။နောက်ပိုင်းမှာမင်းမောက်ကွယ်မိမဆိုတာကိုမြင်ရတာထာတောင်သူကတိတ်ပြီးခိုးဟာလို့ဒီဟာလို့လိုက်ပြောလို့မရှိဘူး။အခုလည်းအောင်မြင်နေတာပတ်စံကောနာမည်ရောကြော်ကြားမှုရောဖြစ်ပြီးတော့ခုံမယ်ဆိုတော့လေအကိုရဲ့မိသားစုရှည်ရသားသမီးတွေရှိတယ်လေတို့ကျမတို့တော့မလိုက်နိုင်ဘူးလို့တခွင်မပြောဘူးသားသမီးတွေမွေးထားပြီးလှုပ်ချင်ရရှောက်လုံနေတဲ့တော်ပါတော့အဆင်ပြေပြေပဲနေချင်တဲ့တခွင်မမပြောဘူးတကယ်ရှားတဲ့သူလိုမိမဆိုပြီးရေးသားထားပဲဖြစ်ပါတယ်ပရိသတ်ကြီးမြမကွင်းရဲ့ချက်လာစွာသောဇနီးကိုတော့မြမကွင်းနဲ့ထတ်တူပြည်သူတွေကချစ်ခင်နေကြတာပဲမြမကွင်းရဲ့ချက်လာစွာသောဇနီးဖြစ်သူအတွက်ချီးမွမ်းစကားလေးတွေပြောခဲ့ပေးကြပါအောင်နော်မြမပြည်ကအိမ်ကိုချိတ်ပိတ်လိုက်တဲ့ဆိုတဲ့သတင်းနဲ့ပတ်သက်ပြီးပြပြလာတာကတော့ပန်ဆယ်လိုပဲဖြစ်ပါတယ်။အာနာသိမ့်မီရဲ့ကာလာတွေမှာတော့နာဆာကကောင်စီကနေအပူတပြင်းနဲ့အလုပ်ရှိနေတဲ့ပန်ဆယ်လိုကတော့လွတ်မြောက်ရဖြစ်တဲ့အမေရိကန်နိုင်ငံကိုသွားရောက်နိုင်ခဲ့လို့လူတွေရဲ့ဝေဖန်မှုကိုခံနေရပေမဲ့ပန်ဆယ်လိုကတော့အပြုံးမပြတ်ခဲ့ပါဘူး။
ูมาฮาร์ดนาซากากังซีโอส่งที่พิจารณาเนี่ยตอนแรกไม่รู้จะเจอทารุเว็บใช่ป่ะเนี่ยทีนี้มาเราก็เอ็นเชไปแข่งเลยยาเลยแต่เดนแม่มาเลยจุดเด่นมีเลยทารุตากิซามุทวีทูแอนโอมินิบาบุอันเด็ดเพราะว่าเรื่องทายาเป็นเรื่องทายาเลยปีตูเร่ลุงเอรินเนี่ยเชื่อที่เองอ่ะพามาแต่ไม่ชีบาบุก็ตัวเลยเดาชะตัวเลยเอเมนด้วยมีเลยเชื่อด้วยอันนั้นก็ตัวเนี่ยเชื่อที่เองอ่ะมันเปล่าเปล่าบุอันลุยแข่งเลยยาเลยยาเลยด้วยถ้าดูได้เป็นวันยาเมลูเวแข่งอยู่ท่าบาร์เลยยามาในเงี้ยมาคิดด้วยเสียสูรุที่ยาตะคุเวจังเงี้ยนะถ้าอะไรที่นี่เป็นมั้งละมันไม่เปลี่ยนเป็นมั้งละเชื่อในเนี่ยจะเนี่ยเป็นเลยในเงี้ยนะคุณมาสิตรงนู้นจะสิเรื่องยาตัวตะลุแข่งสายยาเลยเองก็ไปเชื่อไปเลยยามีตอนแรกเนี่ยสิ่งก็เชื่อไปเลยไม่ยาวสูบีเอพยาตาจงเปล่าแค่เอาไปที่บ้านสำหรับเรื่องแม่นาแม่มากวันฮะยามาบีเอที่เดินแม่นาจะเล่นเทมาอับปางวันพิจิตรอนุปยาเช่นจะเอาไปที่บ้านตัวยาพักงาเราอารมณ์ก็จะเข่งาจ่ายอะไรวันยันต์ยกสังจีอุเซนวันแม่ที่บ้านอนุปยามาเมียวชิดูบีบีตัวยกสังกันเนี่ยแม่นาจะยังอภิเษกประเดี๋ยวเล่นอาเป็นแค่เอาไปที่บ้านยูเซนต์เข็ดเข็ดก็มีเกมีสกาบังมีอาสาวยากูในเงเรอามีเนี่ยเมื่อตาชดเลยแบบพี่ป้าเอมีมากกว่าฮะนั่นลองลองรู้ไหมยูเซนสกาจีเนี่ยเกเรมีสุจิโกทายทายแต่ในยาชิเกะแบบพี่ป้าเอถ้าเปลี่ยนเลยมาอินจีเดชสันนิชอลีเนี่ยไอ้นายขี้แล้วผมทำดูตาอาสาวชาวแลนด์ในปีสิบหกเนี่ยตาตามีมีเรื่องกูเล่ไปใส่ท่าแบบพี่ป้าเอกูจานูโลปริตาเรียเชสันโนขอใจอะไรเมื่อตาเมื่อมากกว่าฮะจะคุ้นเชิงที่เงยยงแบบยาวเพลนูปยูนิเซพิดาจังปริตัดด้วยกันอาจารย์นี่อะไรที่ป่าเลยและสิมาเราเคยเจอในเนี่ยเรื่องยาวในเมืองก็ยังสิ่งนี้เนี่ยกูจะขอไม่มากเว้นเพียงในยังกันจะมาบาซิลสุดาเปียงเงยว่าจะปงลีเด็กกูอันแม่จะอยากในเนี่ยพบยาไปเลยป่าเลยเซลีย์ปริตัญญาอาลองเลที่นี่เซลีย์ทะเลลีดีกูจีบีเจเนจ่าเลยเมลุมิโอเลมาเซลีย์ปริตัญญาอาลองจะมาเชิญเลนเนียเดโกไปเซนจาวาเซลุเซลีย์ชนะการในสุดอเมริกาบุตร